ကျွန်တော်တို့ကိုစံကတ္တလေးခိုင်မထားဘူးမရှိဘူးမလို့မှာယေကြည်တယ်စာရဲကကျွန်တော်တို့ကိုပြည်နဲ့မြင်ရုပ်ကိုကြံစီတယ်စီးပွားရေးမှာမြင်ရုပ်ကိုကြံစီတယ်မိသားစုကိုမြင်ရုပ်ကိုကြံစီတယ်ကျွန်တော်တို့ရဲ့လူမှုဘဝမှာမြင်ရုပ်ကိုကြံစီတယ်ကျွန်တော်တို့ရဲ့လူမှုဘဝမှာမြင်ရုပ်ကိုကြံစီတယ်ဘာတို့တွေမှာမတွေ့ဘူးကိုယ်ထဲမှာပဲသွားနေပြီးတော့စိတ်ကြကြပြီးဘဝဆုံးဖို့ကြံစီဒါပ
Levántame. Me hago a vos, digo, dime. Aleluya. ဒီမှာထိုင်နေပြောက်မှာယေရှုရဲ့မှာဆုံးသတ်မယ်လို့ပြောမှရှိတယ်။ဘဝကုန်ညင်မြုပ်ပြီးအဆုံးသတ်မယ်လို့တရားမှာယေရှုကိုစာတန်ကညင်မြုပ်ဖို့ကြိုးစားပေမဲ့အဲ့ဒီညင်မြုပ်ဖို့ကြိုးစားတဲ့စာတန်အကြီးအကျယ်နောက်သားရပါတယ်။အဲဒါကြောင့်အဲ့ဒီယေရှုရဲ့ဒီအန်ဒီတကယ်ရထားတယ်ဆိုမကြောက်ရင်စာတန်ကသင်ကိုဘယ်လောက်ပဲဖုံးဖို့ကြိုးစားတဲ့အပေါ်လာအောင်ပါဖြစ်။ မျိုးစေ့တစ်စိမ့်ပဲမြေကြီးအောင်ပဲထဲပြီးတော့အကြီးအကျယ်မြေပေါ်ပြီးတော့ဘယ်တော့နဲ့ချိန်ပြီးပြီးလို့စာတန်ကခင်နေမဲ့ထွက်လာတဲ့အခါမှာတော့မျိုးစေ့တစ်စိမ့်နဲ့မထွက်လာတော့အပင်အတက်လာပြီးတော့တခေါ်နဲ့အတီးများပြီးတည်လိုက်။ယုံကြည်သူမှရင်ပြတ်လာအောင်မှာဘယ်တော့မှမပြတ်ပါဘူး။စီမောလီပါလေ။ဥပမာစာတန်မြေကိုကြိုးစားရင်ချိုးချင်ပရိုဖက်ပြီးမကြခင်မှာပေါ်လာအောင်မယ်။အာမင်။ มีตาสุดดูเยี่ยงกับสารมีเดโมโจซาเลยเดียวมางาเปลี่ยนบ่ได้อ๋อเว้ยอาเมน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 
ရဲ့အသက်တော်ဆွဲလာတော့ဘုရားသခင်ကမှတ်တာမှလုံရည်တယ်ဘယ်တော့မှမနည်းပြည့်မထားမလို့သူအမြဲတမ်းအစနဲ့စားလို့တမောင်းချက်မှာထားမချက်တော့လည်းပထမအချိန်တည်းကဘုရားရောတန်သူတည်းယူပါရဲ့အောက်တည်းအယူပါရဲ့ကောင်းတိုင်းနဲ့စီးလုံးမှာရောတဲ့ရဲ့ကောင်းတိုင်းကိုညီကိုရဲ့ကောင်းတိုင်းကဦးညွတ်တယ်အပထမညာမတည်းဒုတိယကမတည်းပြင်မှာနေလချင်းစကြောလားအားလုံးကဦးညွတ်တယ်တဲ့မှတ်သားပါအဲ့ဒါရောတဲ့တို့ပြီးတဲ့အိမ်မှာမဟုတ်ယောသကယေရှုခရစ်တော်ပုံဆောင်ယေရှုရဲ့သူတွေအသက်တာတရားချုပ်ချက်ရှိတယ်။အဲ့ညီကိုတဲ့ဘာလို့တလိကြတော့ဘုရားကဘုမအိမ်မဆီရလာပြီလဲ။အိမ်မဆီရလာပြီလဲ။သူ့ရဲ့အိမ်မကိုငါတို့ဖြစ်စီအောင်ဘယ်လိုဖြစ်မလဲဆိုတော့ကြည့်အောင်ဆိုပြီးတော့ပထမတွင်းနေချာ။နောက်တော့ရောက်စားလိုက်။ရောက်စားလိုက်။ရောက်စားပြီးအဖေကိုပါလို့ဆိုတော့တေးပြီလာလိုက်။သူ့အဖေရှားကိုကိုယ်တိုင်ကငါတာတေးပြီဆိုပြီးတော့သူ့အဖေအုံတော်ထဲမှာသူ့အဖေရဲ့တွေးခေါ်မှာဆုံးခဲ့မှာယောသဖာယာကုပ်ရဲ့တွေးခေါ်မှာပြီးဒါမှတည့်ရတော့အင်းချစ်ကိုမင်းရဲ့ရထားကြီးဖဲလို့ရောက်ပါတယ်ယာကုပ်ကထွက်ကြည့်ပါပဲတော့လေအဲ့မှာပါလာတဲ့အရာရှိရတော့တယ်ယောသအခေါ်ထွက်လိုက်တာအဲ့ဒါညာအမောလေမတ်ပါယောသသိပြီလေမတ်ပေဘူးအခုအဲ့ဘူးတူမှာအောင်ဝဲခံနေတယ်Hallelujah. Amen. Yota ha, ego tu to ma joni ne to ara. Tamen amo se ko nene se ko ma takin phin ne. Ma la ba, Jesus ko ka loka ko twa lai ka ma nei cha ne ma ding ko ma ngwi la de. Joni ne to wa ka lai ma du ye ke ye we phan a long so jop de. Tamen ma bi mu tou ye ne ma te chin myesu man ko au nyin taw ni aku takin ne ne so san ne de. အဲ့ဒါကဟာမို့တတိချာကျွန်တော်တို့ကိုးကွယ်တဲ့ယေရှုသင်ချင်းမြစ်ဆုမံကိုအောင်မြင်တဲ့ယေရှုလူတိုင်းဒုထောက်ဝင်ခံရမယ်ယေရှုကလူတိုင်းဒုထောက်ဝင်ခံရမယ်ယေရှုကဘယ်နဲ့တူရင်အရှိတရှိအဲ့ဒီယေရှုကတပါးပြီးတော့ခါတော့တော့ကဲပြီးရှိဖြစ်တယ်ဟာလေလုယာတော်ဒီမှာယေရှုဒီကျွန်တော်ကိုးကွယ်တဲ့ယေရှုဒီရနေကောင်းနေပါကျွန်တော်ညီတော်ဆိုအပြည့်ဆိုမင်းတို့ကိုယ်ပဲတရားအစင်းနေပြရတယ်အရှင်ရှက်ဒီနေ့လူတွေအားလုံးဘယ်လိုပဲနေနေဘယ်လိုပဲယေရှုကိုဝေဖန်ဝေဖန်ဟေးကျွန်တော်ပြောမယ်အလကားအသေးခံတာမဟုတ်ဘူးထားမြောက်မှာမဟုတ်ဘူးအသေးခံတာအာမင်အဲ့ဝေ
ောင်းလို့တနည်းဖြူရှိမှာထောက်ရတယ်ကျောင်းထားတဲ့ကစားပုံမှန်ပါထားမြောက်ခြင်းလက်ဆိုတင်ခွစ်တော်ရဲ့ထားမြောက်ခြင်းကိုဘုံမပေါက်ခင်တော့တင်ရအဲဥတီမှာရောသက်လို့ပဲကျုံဖြစ်တယ်အနိုင်ခံရမယ်ရှားတဲ့ရကားသာမရဘူးရှားတဲ့ရမြင့်တော်မရဘူးရှားတဲ့ရလိုက်တဲ့ကောင်းကြီးမရဘူးအဲ့ဒါပါလေထားမြောက်ခြင်းဒီမှာပါအမေခွစ်တော်ဟာတင်ခြင်းကထားမြောက်တယ်ဆိုတာယုံကြည်ပြီးတဲ့အခါထားမြောက်နေတာပါရောသက်လို့ပဲကျုံဖြစ်တဲ့နေရာပါကျွန်တော်စိတ်ဝင်စားခရစ်တော်ရဲ့ထားမြောက်ခြင်းကိုသဘောပေါက်မကြမ်းပါနဲ့ခင်ဖြစ်လာတယ်။အာမင်။တည့်ရဲ့တော်ငန်းနဲ့မှခင်ဖြစ်လာတယ်။အာမင်။တည့်ရဲ့တော်ပြီးခြင်းမှာခင်ဖြစ်လာတယ်။အာမင်။တည့်ရဲ့စီးပွားရေးမှာခင်ဖြစ်လာတယ်။အာမင်။ဘုရားတော်ကထားမြောက်ခြင်းအတက်ကထားမြောက်ခြင်းအတက်ကဘယ်သူမှမတွေ့ရလဲဆိုယောသမှာတွေ့ရတယ်။ထားမြောက်ခြင်းအတက်ကလူတွေကတည်ပြီးလူတွေကပျက်စီးမယ်လူတွေကတော့ပွားပြီးလို့ခြင်းပဲသူကမပွားဘူးထိဆုံးရောက်ပါလေ။ Yeah. ထားမြောက်ခြင်းနောက်ထားမြောက်ခြင်းကတော့ဘုရားပြောတယ်ဒိန်လာကတော့ဒိန်လာတမိတ်ဘုရားကြီးဆုတောင်းတယ်โอเคကြီးဆုတောင်းတယ်ဟေ့ဘုရားမောင်လေးတခါတည်းကျွန်တော်ကဘုရားကြီးကိုဆုတောင်းတဲ့အခါမှာမျက်မှောက်မချိုးဘူးလို့လည်းသူများရှိတယ်ဟေ့ယေရှုနဲ့တော်ဟာတိုင်းမတက်ခင်ဘာဖြစ်လဲကြိုးစားပြီးဆုတောင်းတယ်ဤပါလို့လေဆုတောင်းတာဒီမှာနားလည်ဘုရားယုံကြည်သူနားလည်ဘုရားကိုကြားတယ်ဆုတောင်းတာပြန်မှမကြုံမှာမဟုတ်ဘူးတချို့ကဆူတောင်းနေတာမကြုံဘူးလေသူများရဲ့ရှိတယ်ကျွန်တော်ဆူတောင်းနေတာပဲကိုတော့ဘာလို့ပြက်တာကကြုံတာလဲမဲ့လိုက်ကြည့်လားဆူတောင်းတာပဲပြက်တာကကာကွယ်စည်းလို့ပြောလို့နေအဲ့ဆူတောင်းနေတော့ပြန်မှမကြုံဘူးမဟုတ်ဘူးယေရှုဆူတောင်းတယ်တညာဘာလို့ဆူတောင်းခါကြီးအကျေဆူတောင်းတယ်ဟေးယေရှုတစ္ဆာပေါက်ခံရမှာဟေးဆူတောင်းတာတစ္ဆာပေါက်ခံရလို့ဟုတ်လားမဟုတ်ဘူးယေရှုတော်ဆုတောင်းတာဘူးရှိမလဲအဲ့ဒီအချိန်မှာတပည့်တော်တွေကဘာဖြစ်လဲ one day go say she be me အိမ်ပျော်တယ်ရဲ့အဲတော့ဒီမတည်ရသူတွေစိတ်မကောင်းဘူးအမေအိမ်ပျော်ယေရှုကပြန်လာတော့ဟိုမှာအမေ၃ယောက်သားခေါင်းကြီးဆိုင်တယောက်တယောက်မီးအချင်းချင်းအိမ်ပျော်ယေဘာကြီးဆုတောင်းနေသူနဲ့ဆုမတောင်းနေသူဘာကွာလဲဆိုတော့ပြန်တယ်ဆုတောင်းနေယေရှုကတစ္ဆာဖို့ခံရမဟုတ်ဘူးအုံးနဲ့လုံးလုံးသူတွေးမွေးပြီးနမိတ်လက္ခဏာလုပ်ပြီးသူ့နောက်ကကိုလိုတော့အမြဲလိုက်နေဆိုတဲ့ဘဲတော်လေးလာတဲ့ဖိုင်ကိုထပ်ပြေးတယ်နောက်ပင်ပြီးကိုလိုတော့တင်းနေဆက်ပြေးပြီးလာတဲ့ဖိုင်ကိုဓာတ်ထုတ်ပြီးတော့ခုတ်လိုက်တယ်မရောက်ထုတ်ရလားနေရွက်ကိုခုတ်တယ်တဲ့ကြောက်ကြောက်ကြောက်နေကောနေရွက်တခုတ်အမောဆရာကလည်းယေရှုအားလေးလေအဲ့ဒီရွက်ကိုပြန်ရှာပြီးတော့ဖုန်နေခါလိုက်တယ်ဖုတ်ဖုတ်ဖုတ်ပြန်တက်ပြီးလိုက်လာတယ်ဆူတောင်းနေတယ်ဘာလဲဟုတ်လားပြန်လာကြအောင်နမိတ်ခဏလုပ်။အာမင်။ဆုတောင်းတဲ့သူနဲ့ဆုမတောင်းတဲ့သူပါကွာလေလား။ဆုတောင်းတဲ့သူပါပြန်လာကြုံတဲ့ခါမှာကဲအဲ့ဒါလည်းမမချဆင်းလို့လား။အာမင်။ယေရှုဆုတောင်းတာပြန်လာတဲ့ကြုံဖို့မဟုတ်ဘူး။ယေရှုဆုတောင်းတာအကဲရမခရမ်းမဟုတ်ဘူး။ယေရှုဆုတောင်းတာကားရတက်ရမဟုတ်ဘူး။ယေရှုဆုတောင်းတာအဲ့ဒါအားလုံးကိုအောင်မြင်ဖို့။အာမင်။ဒါညာဆုတောင်းတာဆာဝင်နေမဟုတ်ဘူး။ဒါ ਇਹ နာလေရာထူးကြီးလေဝင်းကြီးချောအင်းအစီမွားရေးစီမပြောစတော့မဟုတ်ဘူးတပည့်ရဲ့ဈေးမှာရှိလို့စတော့မဟုတ်ဘူးအကျွေးအကျွေးရှင်လာတော့မဟုတ်လို့စတော့မဟုတ်ဘူးဝင်းကြီးချောတနည်းသုံးခါစတော့မှတ်ထားပါဘူးမမလေးစုတောင်းနေတာစာဝိနေနေမဆိုင်စုတောင်းနေဆိုအစီအီဝတ်တစ်ခုနဲ့စုတောင်းနေဆိုတာဖတ်မှတ်တော့ဘယ်လိုရပဲကြုံကြုံပြန်အောင်မြင်မှာဖြစ်တယ်အာမင်စာရတဲ့ကိုကြာဆုံးခြင်းလွယ်လွယ်လေးပဲဖယားသခင်ရဲ့မိတ်မဟာရကိုဖြတ်လိုက်ရုံနဲ့အဲ့ဒါဖြတ်လိုက်ရင်ဒီတော်မှာဘုရောကျောင်းယေရှုရဲ့ဘုရားဆရာတင်ဟာငားနိုင်မတည်ရင်အဘယ်မှုမှမပြောနိုင်ဘူးအာမင်ကျောင်းဒိုင်လိုက်ရုပ်ဝတ်ချက်လာအမြဲတမ်းပြန်ရမယ်ဆိုတော့တနည်းသုံးချက်အဲ့ဒါအမှတ်တရတော့ပြောတယ်ဘုရင်ကြီးတဲ့ဒီနေ့ကနေစပြီးတော့ရက်30လုံးလုံးဘယ်သူမှဆုမတောင်းဘူးအမိတ်ထုတ်စားပါအမေတို့ကဒိုင်လာကြလားရတယ်ဒါပေမဲ့သူကလည်းစုပေါင်းချက်မရတယ်ဘယင်ကအမေဖြစ်နေမယ်အဲ့ဒီဘယင်တဲ့ကြီးမြတ်တဲ့ဘုရားနဲ့မအဆက်တူဖြစ်နိုင်ဘူးအာမင်ဘုရားစုပေါင်းနေဆိုတာလေဘယင်ကဘယင်ရဲ့စကားပြောတာဖြစ်တယ်အာမင်ဘုရားကကြားတယ်ချားတယ်ကြားတယ်အာမင်ကျွန်တော်တို့ကြားတာတင်းမှာဘုံမလာမဆုံးရဘာမှစီးသလားမခရီးဟယ်လိုခလဲအဲ့လိုချင်တယ်အဲ့ဒါကဝင်းကြီးချုပ်တာဖြစ်တာဖယားနဲ့ပတ်သက်ပြီးနည်းနည်းမှမလျှော့အာမင်ပြောကြည့်တော့ဖယားနဲ့ပတ်သက်ပြီးတော့ဖယားနဲ့ပတ်သက်ပြီးတော့နည်းနည်းမှမလျှော့နည်းနည်းမှမလျှော့ဆုတောင်းနေဆိုတာအားလို့ရားလို့
ောင်းတာဟုတ်ဘူးဝင်းကြီးချောခင်လာကဒီလားမအားဘူးအားလို့အချင်းပေါ်လို့ဆူတောင်းတာမဟုတ်ဘူးဖယားကိုချစ်လို့ဆူတောင်းတာဒီလားဆူတောင်းတယ်တတိ၃ချီပုံမှန်လေဘာလို့ရှိမှာလဲထားမြောင်ရှင်အတန်ရဲ့တက်ရှိခြင်းလေဆိုအမြဲတမ်းဖယားနဲ့ဆက်ပဲရှိဖို့လိုတယ်အာမင်ဟာလေလုယာအစင်မပြေရင်လည်းဆူတောင်းတယ်အစင်ပြေရင်လည်းစုတော့မယ်အစင်မပြေရင်လည်းကျန်းစာဖတ်မယ်ပြေရင်လည်းကျန်းစာဖတ်မယ်အာမင်မပြေရင်လည်းဘုရားကောင်းတာမယ်ပြေရင်လည်းလာလို့ကိုလာမယ်လုံးဝကိစ္စလို့ဘာမှမလျှော့တိုင်းလားကိစ္စရှိစုတော့အမေကတိုင်းမယ်ချီလေးချာချီလေးနဲ့ချာဖို့ကောင်းတော့တို့စဉ်းစားကြည့်တိုင်းလားလို့စဉ်းစားမယ်ဟာနောက်ကဲမကောင်းလိမ့်တယ်မနီနာဘူကေဘောကောင်းပြီတမန်ကြီးလမ်းမှာရောက်လာမလားလို့ဒိုင်ကြီးကရှာကြည့်တယ်။တကောင်းမဟုတ်ဘူးလား။သူရှာရဲ့ကောင်းပြီတမန်အပြည့်မရှိဘူး။အဲ့ချင်းလိုက်တယ်လေ။အာမင်။ဟာလေလုယာ။သူရှာရဲ့ကောင်းပြီတမန်ဟာအပြည့်မမရှိဘူးချင်းလိုက်တွင်းထဲမှာရှိတယ်။အာမင်။ဟာတွင်းထဲမှာကောင်းပြီတမန်ရှိတယ်။အာမင်။တွင်းထဲမှာကောင်းပြီတမန်ရှိတယ်။ယေရှုခရစ်တော်ထားပြီးလိုက်တဲ့မှာအဲ့ဒီကူထဲမှာကောင်းပြီတမန်ရှိတယ်။အဲ့ဒီကူထဲမှာကောင်းတဲ့နာအပြည့်မရှိပြဿနာလေးမှရှိတာအာမင်ကျွန်တော်စတဲ့တန်တဲ့ရှိရှိရဲ့ယေရှုတော်ကလည်းမတည်တော့ပြီးပြီဆိုပြီးတော့ယေရှုကိုမရဏနိုင်ငံကိုခေါ်သွားတယ် तू မသိဘူး तू ထင်တော့ယေရှုပွဲပြီးစာလမ်းမှာအကြီးကြီးအောင်ပွဲခံတယ်ဟာငါတို့နိုင်ပြီငါတို့နိုင်ပြီလို့ကြီးတော့ရှိတယ်၃ရက်နေမှာအဲ့ဒီယေရှုကထားပြောတယ်အာမင်အဲ့ဒီချိန်မှာမဆိုးတော့ပြေးလာတယ် hey မင်းတို့တက်လိုက်တဲ့ယေရှုမသိဘူး तू အသက်ရှင်နေတယ် तू အသက်ရှင်နေတယ်ပြင်းတော့ပြန်အောင်စီရင်မှာတိုင်လာပြီ။ဂျန်ရီလာတော့ချင်းသိပြီးစုတ်ဖြဲပြီးကိုက်စားအယိုးတော့ဂျန်မှာဟုတ်ဘူးလို့တိုင်လာတိတ်ပြီးတင်းအားလို့ဘယင်ကချီပွဲတယ်။သူချင်းတော့လုံးတိုင်လာအချင်းသိပြီးနဲ့မကောင်းတဲ့ဘဏ်ကြီးအသက်ရှိနေတယ်။အာမင်။အာနာရှိရဲ့တွေကဘာသာရေးခေါင်းဆောင်တွေကလူမျိုးကြီးခေါင်းဆောင်တွေယေရှုကိုလောဘကလေးမှာတိတ်တက်လိုက်ပြီးပြီလို့ထင်တယ်။သူတို့ချင်းကဟုတ်တော်မြတ်နေပါဘုရား။ယေရှုတရှင်။ယေရှုတရှင်။ယေရှုတရှင်။ဟာလေလုယာ။တောင်းတဲ့သူကမှတ်သားပါဘယ်ပြဿနာကြောင့်ကြောင့်အောင်းလို့အောင်းနေမယ်။ဆုတောင်းတဲ့သူကဘယ်ပြဿနာကြောင့်ကြောင့်အောင်းလို့အောင်းနေမယ်။ယေရှုတရှင်ကဘုရားဆုတောင်းတာကတောင်းတာ။ဆုမတောင်းရင်ပေကြီးကယေရှုနာမနဲ့တိတ်ပြောတယ်ပေကြီးကပြဿနာလေးကြောင့်မို့မသိဘူးငါမသိဘူးငါမလုပ်ဘူးတော့ตลอดเวลาเนี่ยตุบละมาอามนาไม่มาอยู่ชอบทําไปเลยเออเลยมาขออาชีอ่ะได้สุขอาชีอ่ะก็ได้อาดันยาฉินเนี่ยดุเนี่ยตัดละครับบาเพชรน่ะดีล่ะตุโกยันบัดอยู่ได้ตุอาตุบ่ไม่ยอมดีกองดีกองดีกองงาโกยันโดดีกองโตตัดไปบาดันยาตะโคมไม่ยอมชีวิตเนี่ยตัดဘယ်လိုလဲရအောင်ဘယ်လိုလဲဆိုကဲမိဘချောက်ချလိုက်မိသားစုအားလုံးအဲ့ဒီဆွေမျိုးတွေအားလုံးတာသမီးအကောချစ်တဲ့တရားမလာပါတတိယပါပဲလူတော့မဟုတ်ဘူးတင့်ကိုရံမက်ပြီးစာကြာရှုံးနေကြပါလေအဲ့ဒီချောက်ချလိုက်စာကြာရှုံးနေကြပါလေအဲ့ဒီစာလည်းတင့်ကိုဘယ်လိုချောက်ချလဲနောက်ရင်ဘူးစာတည်တဲ့နေ့ရောက်ကိုရောက်တော့နားရှုံးနေကြပါစီယူဒာရဲ့ပရိုဖက်ဆီယာကျူရီအပြည့်မေရှိယဆိုရင်တမေရှိယဆိုရင်ဘုံရင်းနေမှာချက်နေတယ်သူရှေ့ဘာလို့တည်ပြီးထားလို့လဲဗျာမထားပါတင်ရှင်းတရားဆိုအပြည့်ရဲ့အကျိုးဆက်ဖြစ်တယ်ဘဒူးမှတင်ရှင်းမှာတော့အောင်အပြည့်ရှိရဲ့လူသားတွေဘာလို့ယေရှုကတည်ပြီးပြီးစမအောင်ရဲ့ဆိုယေရှုကအပြည့်ရှိရဲ့ဘုရားရဲ့ပါဖြစ်တယ်ဟာလေလုယာသူသာလေတပါးဒီတော့အပြစ်မရှိရင်ဖရားရဲ့တိုးတယ်ဖြစ်ကုန်ကြောင့်သူဟာတည်ခြင်းမစ္စနာအောင်နေတယ်ဟာလေလုယာအပြစ်ဆိုတဲ့တကူဟာတည်ခြင်းမှာဖြစ်တယ်အပြစ်ရဲ့အခါတည်ခြင်းဖြစ်တယ်အပြစ်ရှိတဲ့သူတိုင်းသေဖို့တရားအဲ့ဒီအပြစ်ရဲ့အခါဖြစ်တဲ့တည်ခြင်းကိုအပြစ်မရှိတဲ့ယေရှုကဆုံးလိုက်တယ်အာမင်ကျွန်တော်ယေရှုတည်ခြင်းနဲ့အောင်နေတာလည်းကောင်းလို့အပြစ်ကိုအောင်မြင်တာဖြစ်တယ်။အာမင်။ဟာလေလုယာ။ဒီနေ့ဒီရှိခရစ်ပြီးနောက်ကိုယုံကြည်တဲ့သူကတေလွန်တော်လေ။ရှင်ပဲ။လက်ကုံဒီမောင်ကြီးရဲ့
ယေရှုကလေ၃ရက်နေမှာထမ်းတော့လာဘာသက်တည်လဲဆိုတော့သူကအပြစ်ကိုအောင်မြင်တယ်ဆိုတဲ့ဒါကြောင့်ပေတရုကဒီမှာပေတရုကတရားဟောတယ်အဲ့ဒီယေရှုကထမြောက်ပြီလို့ပြောလာတယ်လေလူ၃000လောက်ခန့်ဂျူးရတည်တယ်မထမ်းရမရှိဘူးမထမ်းရမရှိဘူးဘာလို့ကိုပြပြမေရှိယဖြစ်နေမှာခါကျောင်းယေရှုကဘာဖြစ်တော့တည်ခြင်းမှန်ကိုအောင်မြင်တယ်မေရှိယဖြစ်တယ်အာမင်အခုတော့ပရှင်ကဘီနေနဲ့ပြန်အောင်ဆုဆောင်အာမင်နားရှိတော်မူလာကြပါစေအာမင်ကျွန်တော်တို့ယောက်ျားချင်းအဲ့ဒီယေရှုကိုလက်ခံမယ်ဆိုရင်တော်ပြီဟာစီအဲ့ဒီယေရှုရဲ့ထောင်မြောက်တဲ့အရှင်ဘုရင်ကျွန်တော်တို့ရဲ့ကယ်တင်ရှင်အသက်ရှင်လုံးပါတဲ့လက်ခံပြီးတော့နှုတ်နဲ့ဝေခါရဆိုရင်တော်ပြီဟာစီဒီနေ့အဲ့ထောင်မြောက်ခြင်းအသက်တည်တော်ခြင်းအာမင်ဟာလေလုယာယေရှုရဲ့အနိုင်ထားတဲ့ကျွလုံးဖြစ်ကောင်းတယ်အဲ့ဒီယေရှုရဲ့ထားတော်ချင်တယ်ကိုသင်ဖျောက်တဲ့ခင်ပြလာပါအာမင်သင်ဒီနေ့ရောက်နေတဲ့အရာမပြီးထားပါလေအာမင်ဘာကြောင့်လဲထားတော်ချင်ကိုရှိတယ်အာမင်ယေရှုရှင်လေးမထားပါအဲ့ဘောင်ဒီယောဂာမရဲ့ဆုံးတမဟုတ်ဘူးဒီယောဂာမရဲ့ဆုံးတမဟုတ်ဘူးဒီမနာမရဲ့ဆုံးတမဟုတ်ဘူး